mengla ba khmyar 2023 khu ne july la 24 ye bodahu ne rvision ye myama bain tadin ne sa tin ni ba bi khmyar pi ge de tanin khu ne ne nya ga manle tai data ji maha aung mye myo ne ma a shin wira tu ye taya pwe ani ma phit pwa ge de paw kwe mu ne patat bi tan taya shi tu ne yak go phan si si se ni de lo manle tai ye mu ji u so nyin ga pyo ba de အဲ့ဒီမတင်ကားသူနှစ်ယောက်ကိုအမှတ်9ရဲစခန်းမှာဖမ်းဆီးထိန်းသိမ်းပြီးစစ်ဆေးနေတာလို့လည်းဆိုပါရယ်ဇူလိုင်လ21ရက်ညကမန္တလေးမြို့36လမ်း84လမ်းနဲ့85လမ်းကြားမှာဘာမှပင်လာတင်လို့ကဘာကျော်နေတဲ့မစိုးရင်ဆရာတော်ဦးဝီရသူရဲ့တရားပွဲကျင်းပနေတဲ့အဲ့ဒီအနီးနားမှာပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့တာဖြစ်ပြီးလူလေးဦးတန်ရရှိသွားခဲ့တာလည်းဖြစ်ပါရယ်ခင်ဗျာပြီးခဲ့တဲ့မတ်လအတွင်းမိထီလာမြို့မှာအကြမ်းဖက်မှုတွေကြောင့်နေအိမ်မိရှုဖြက်စီးခံရသူတွေအနေနဲ့နေအိမ်နဲ့ပစ္စည်းဥစ္စာတွေလည်းရှုံးကိုယ်မြေခွက်တွေလည်းကိုပြန်မရဖြစ်ပြီးမိရေးနှခါနာပုံစံဖြစ်နေတယ်လို့ NLD မိထီလာမတ်ဦးဝင်းထိန်က DVB သတင်းဌာနကိုပြောပါတယ်မိလောင်သွားတဲ့မြေတွေကိုအုပ်ချုပ်ရေးအာဏာပိုင်တွေကသူတို့စီမံပိုင်ခွင့်ရှိတယ်ဆိုတဲ့ဥပဒေကိုအသုံးချပြီးအိမ်ယာဆုံးရှုံးသွားတဲ့သူတွေကိုမြေခွက်ပြန်မပေးဘဲမဆလာခေကလေးထပ်တိုက်ခန်းပုံစံအဆောက်အဦတွေဆောက်လုပ်ပြီးတိုက်ခန်းတွေမှာနေရာချပေးဖို့လုပ်နေတယ်လို့သူကရှင်းပြပါတယ်ဒီအတွက်အကြမ်းဖက်မိရှုခံရပြီးနေအိမ်ဆုံးရှုံးသွားတဲ့သူတွေအနေနဲ့သူတို့မြေခွက်သူတို့ပြန်ရရေးသမရစီကိုစတင်ထားကြတယ်လို့လည်းဦးဝင်းထိန်ကပြောပါတယ်ခင်ဗျာသမရဦးသိန်းစိန်ရဲ့လူငယ်ချမ်းသာဝင်အမိတ်နဲ့နိုင်ငံရေးအကျဉ်းသား83ဦးကိုအကျဉ်းထောင်တွေကနေလွတ်ပေးလိုက်တဲ့အပေါ်ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ဘန်ကီမွန်ကမနေ့ကကြိုဆိုလိုက်ပါတယ်ဒီလိုကြိုဆိုတဲ့အကြောင်းမနေ့ညပိုင်းကအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအတွင်းမှုချုပ်ရဲ့ပြောခွင့်ရသူမာတင်နာဆာကီကထုတ်ဖော်ပြောကြားခဲ့တာဖြစ်ပါတယ်နိုင်ငံရေးအကျဉ်းသား83ယောက်ကိုပြန်လွှတ်ပေးခဲ့ပြီးဖမ်းဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုမနှစ်မကုန်ခင်ပြန်လွှတ်ပေးမယ်လို့သမရဦးသိန်းစိန်ပြောကြားချက်အပေါ်အတွင်းမှုချုပ်ကကြိုဆိုလိုက်ကြောင်းဒါ့အပြင်မြန်မာနိုင်ငံကဒီမိုကရေစီအတွင်းကူးပြောင်းရေးလုပ်ငန်းစဉ်တွေနဲ့တနိုင်ငံလုံးအတိုင်းအတာနဲ့ပြည့်ခတ်ရစဲရေးမျိုးသားပြန်လည်တင်းမြဲရေးကြိုးပမ်းမှုတွေမှာပုံမူအကောင်းလာဖို့လည်းမျှော်လင့်ကြောင်းညညာချက်မှာထည့်သွင်းဖော်ပြထားပါတယ်။2012ခုနှစ်ဧပြီလကမစ္စတာဘန်ကီမွန်ရဲ့အရှိတောင်အာရှနိုင်ငံများခီးစဉ်အတွင်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးမျိုးသားပြန်လည်တင်းမြဲရေးဒီမိုကရေစီအသွင်ကူးပြောင်းရေးစတဲ့လုပ်ငန်းစဉ်တွေမှာအလုံးပါဝင်နိုင်ရေးစစ်ဘေးဒဏ်တွေကြောင့်ရွှေ့ပြောင်းနေထိုင်ကြရတဲ့သူတွေပြန်လည်အခြေချနေထိုင်ရေးပါဝင်နိုင်ငံအကျဉ်းသားတွေအလုံးပြန်လွှတ်ပေးဖို့အချက်တွေကိုအဓိကထားတိုက်တွန်းခဲ့ပါတယ်ခင်ဗျာ။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးနေရသူစစ်ဘေးဒုက္ခသည်တွေပြန်လည်ထူထောင်ရေးလုပ်ငန်းတွေအတွက်3နှစ်စာရန်ပုံငွေအမေရိကန်ဒေါ်လာတန်း80ကျော်လိုအပ်နေတယ်လို့ပြည်တွင်းအခြေစိုက်အကူအညီပေးရေးအဖွဲ့တွေကဒီကနေ့ပြောကြားလိုက်ပါတယ်။ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာအစိုးရတပ်နဲ့လူမျိုးစုလက်နက်ကိုင်အဖွဲ့တွေအကြားဖြစ်ခဲ့တဲ့တိုက်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးရသူ8000ကနေ3000ထိရှိနေပြီးအဲ့ဒီစစ်ဘေးရှောင်ဒုက္ခသည်တွေအတွက်၃နှစ်စာရန်ပုံငွေလိုအပ်ချက်ကိုပြည်တွင်းအခြေစိုက် NGO အကူအညီပေးရေးအဖွဲ့ခုနှစ်ဖွဲ့ကပူးတွဲပြုစုပြီးတော့ကျင်းညာခဲ့တာဖြစ်ပါတယ်ဒီကနေ့ရန်ကုန်မြို့ Summit Park View Hotel မှာကျင်းပခဲ့တဲ့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကစစ်ဘေးဒုက္ခသည်တွေပြန်လည်ထူထောင်ရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးညီနိုင်ဆွေးနွေးပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်စစ်ဘေးဒုက္ခသည်တွေအတွက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုပြည်တွင်းအခြေစိုက်လူမှုအဖွဲ့အစည်းခုနှစ်ဖွဲ့တို့ကပူးပေါင်းလုပ်ကိုင်ကြမှာဖြစ်တယ်လို့သိရပါတယ်ဒါအပြင်ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာစစ်ဘေးဒုက္ခသည်တသိန်းကျော်ရှိနေတယ်လို့လည်းလူမှုအဖွဲ့အစည်းတွေကပြောပါတယ်ခင်ဗျာဒီကနေ့အတွက်သတင်းကဏ္ဍတွေကိုဒီများနဲ့ပဲရန်နာခွင့်ပြုပါခင်ဗျာ Rvision ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်